ကျွန်တော်မိသားစုဝင်ရတော့အားလုံးကအားရပါတော့ကျွန်တော်မိမာကတော့သူကခရင်အဆူတော့ဗောတမီလေးကတော့ဒီနေ့စီပါတမီလေးတော့ကျွန်တော်အကောင်းဆုံးကျိုးစားမှာအကောင်းဆုံးကောင်းဆုံးမှာညီမလေးရောစီးတဲ့ဖုန်းမှာတော့ကျွန်တော်ရေချင်းစီးလောက်တော့အမလို့တော့ကျွန်တော်ယုံကြည်မျှော်လင့်ပါတယ်ဒါမကင်းတဲ့ချင်းဒီဆိုတဲ့ရင်အားရနေစီတို့တမီလေးရှင်နေတပွင့်နေသူနိုင်မှုမရှိ Sharon Ninzi. လိုက်နေပြောမယ်ဆိုရင်တော့တကယ်ပဲခံစားလို့ကောင်းပါတယ်စိုးပေါက်လည်းမိုက်ပစ်လည်းဘယ်လန့်စ်နေတယ်ဆိုရအောင်နော်အမသိတဲ့ဘောကြတာတကူကဆိုတာသိပြီးလွတ်လပ်ပေါ့ပါနေတယ်ဟုတ်မောင်လေးပင်ကိုအတန်ကိုကအော်ပြီးလုံးတဲ့ဘက်ကိုသွားတော့မောင်လေးစကလုံးတွေကိုဆိုတဲ့အခါမှာဒီထက်ပိုပြီးတော့မလေးဟိုအသေးကွဲဒါလေးကိုဖြစ်စီခြင်းတယ်ဟုတ်ကဲ့မှာကြည့်ဒါဆိုကျွန်တော်တို